မင်းတို့ဘယ်တော့မှဖြစ်သွားလို့မရဘူးထွက်သွားစမ်းထိတ်လန့်ဖွယ်ကောင်းလာတဲ့ဘယော့မိတောက်မိစ္ဆာကြီးနဲ့ရင်ဆိုင်ရချိန်မှာကန်ဒပ်ဟာနောက်မဆုတ်ခဲ့ပါဘူးမိတောက်တွေလွှမ်းကြုံထားတဲ့အဲ့ဒီမိစ္ဆာကြီးရဲ့လမ်းကြောင်းကိုပိတ်ဆို့ဖို့တရားလဲမှာသူမတယောက်တည်းမမမရက်ကြည့်နေခဲ့တာပါသူဟာမနန်စတင်ရွတ်ဆိုလိုက်ပြီးတပြိုင်နက်တည်းမှာပဲဆူးရှားတဲ့အလင်းရောင်တစ်ခုကနှဆိုင်လာတဲ့6ကန်းပါးကြီးတစ်ခုလုံးကိုလင်းထိန်သွားစေခဲ့ပါတယ်ဘယော့ကြီးကသူ့ရဲ့မိတောက်သားရှည်ကြီးကိုဝေ့ရမ်းပြီးကန်ဒပ်စီခုတ်ပိုင်းချလိုက်ချိန်မှာတော့မောင်မိုက်ရာအရက်စီပြန်သွားစမ်းကန်ဒပ်ဟာသူ့ရဲ့တုတ်ကောက်ကိုမြောက်လိုက်ပြီးဘယော့ကြီးကိုဟိန်းဟောက်ကျိန်းမောင်းလိုက်ပါတယ်အဲ့ဒီအချိန်မှာပဲမိစ္ဆာကြီးရဲ့ခြေထောက်အောက်ကကြောက်တရားကြီးရုတ်တရက်ပြုတ်ကျသွားပြီးဘယော့ကြီးလည်း6နဲ့ကြီးရဲ့ပြုတ်ကျသွားခဲ့ပါတယ်လူတိုင်းကအနည်းငယ်ကင်းသွားပြီလို့ထင်မှတ်ထားကြပေမဲ့ကန်ဒပ်ဖလက်ထွက်မလို့လှုပ်လိုက်ချိန်မှာပဲဘယော့ကြီးဟာသူ့ရဲ့မိတောက်ကြောပွန်းနဲ့လှမ်းရိုက်ထုတ်လိုက်ပြီးကန်ဒပ်ရဲ့ခြေထောက်ကိုရစ်ပတ်ဆွဲခေါ်သွားခဲ့ပါတယ်ကန်ဒပ်ဟာ6ကန်းပါအဆုံးစီဆွဲခေါ်ခံလိုက်ရပြီးကျိုးပဲနေတဲ့တရားအဆုံးကိုမတိမချင်းအသက်လို့စုပ်ကင်ထားလိုက်ရတာပါထိတ်လန့်တကြားကြည့်နေကြတဲ့အဖော်တွေကိုကြည့်ရင်သူဟာနောက်ဆုံးစကားကိုအော်ပြောလိုက်ပါတယ်ပြေးကြတော့မိုင်မဲတဲ့ကောင်တွေရဲ့ကန်ဒပ်ဟာလက်ကိုလွတ်လိုက်ပြီးဘယော့ကြီးနဲ့အတူ6နဲ့ကြီးရဲ့ပြုတ်ကျသွားခဲ့ပေမဲ့သူတို့ရဲ့တိုက်ပွဲကတော့ပြီးမသွားခဲ့ပါဘူးကန်ဒပ်ဟာ6နဲ့ကြီးရဲ့အောက်ခြေကနေနှင်းဖုံးနေတဲ့တောင်ထိပ်အထိဘယော့ကြီးနဲ့ပြင်းပြင်းထန်ထန်တိုက်ခိုက်ခဲ့ပါတယ်နောက်ဆုံးမှာတော့သူဟာပြင်းထန်တဲ့အဆုံးသက်ထိုးနှစ်ချက်နဲ့မိစ္ဆာကြီးကိုတုတ်တင်နိုင်ခဲ့ပေမဲ့တီးခံနိုင်စွမ်းကုန်ခန်းသွားပြီးလဲပြိုသွားခဲ့ရပါတယ်နောက်ပိုင်းမှာအာယာဂွန်နဲ့သူ့ရဲ့အဖွဲ့ဟာဖန်ကွယ်တစ်တော်ထဲဝင်ရောက်လာခဲ့ကြပါတယ်လီဂိုလက်စ်ဟာအနီးနားမှာစူပါပါဝါရှိတဲ့အငွေ့အသက်တစ်ခုကိုရုတ်တရက်ခန်းစားလိုက်ရပြီးအဲ့ဒါဟာဆာယူမန်ဖြစ်မယ်လို့ထင်မှတ်က3ယောက်လုံးလက်နက်အသီးသီးထုတ်လိုက်ကြပါတယ်ဒါပေမဲ့သူတို့ရဲ့တိုက်ခိုက်မှုမရောက်ခင်မှာပဲဆူးရှားတဲ့အလင်းရောင်တစ်ခုကသူတို့ကိုလွင့်ထွက်သွားစေခဲ့ပါတယ်အဲ့ဒီအလင်းရောင်ငယ်ကနေရင်းနှီးနေတဲ့ပုံရိပ်တစ်ခုဖြည်းဖြည်းချင်းထွက်ပေါ်လာခဲ့ပါတယ်သူတို့ရှေ့မှာရက်နေတာကတော့6နဲ့ကြီးထဲမှာတေဆုံးသွားပြီလို့ထင်မှတ်ထားကြတဲ့ဆုံးဆရာကြီးကန်ဒပ်ပဲဖြစ်ပါတယ်ဒါပေမဲ့ယခင်ကမိခိုးရောင်ကန်ဒပ်ဟာအခုခါမှာတော့အဖြူရောင်ကန်ဒပ်အဖြစ်ပြန်လည်မွေးဖွားလာခဲ့ပြီဖြစ်ပါတယ်ငါကကန်ဒပ်ဘာဗျာသူဟာလေကြုံလိုက်ချိန်မှာပဲမြင်းအားလုံးရဲ့ဘရင်ဖြစ်တဲ့ရှဲရိုဖတ်ဟာသူစီတုံးဆိုင်ပြေးဝင်လာခဲ့ပါတယ်ကန်ဒပ်ဟာရှဲရိုဖတ်ပေါ်တက်စီးလိုက်ပြီးအခြားသူတွေကိုယိုဟန်တိုင်းပြည်စီဥဆောင်ခေါ်ဆောင်သွားခဲ့တာပါအဲ့ဒီအချိန်မှာယိုဟန်ဘုရင်တီယိုတင်ဟာဆာယူမန်ရဲ့စိတ်တစညို့ယူချုပ်ကိုင်မှုကိုခံထားရပြီးစံပင်တွေဖြူလျော့ကအသက်မဲ့နေရဲ့ရုပ်အလောင်းလိုဖြစ်နေခဲ့တာပါတစ္ဆာဖောက်စေတနာပြတ်ဝန်တောင်းကတော့ကန်ဒပ်အနားမကတ်နိုင်အောင်ဘုရင်နားမှာစောင့်ကြပ်နေခဲ့ပါတယ်ဒါပေမဲ့သူဆေလွတ်လိုက်တဲ့စစ်သားတွေဟာအာယာဂွန်တို့အဖွဲ့ရဲ့အနိုင်ယူခြင်းကိုလျင်မြန်စွာခံလိုက်ရပါတယ်ကန်ဒပ်ဟာတုတ်ကောက်ကိုကင်ပြီးပလက်လင်စီဖြည်းဖြည်းချင်းချင်းကပ်သွားခဲ့ပါတယ်စိတ်တစဘူးကတ်ခံထားရတဲ့ဘုရင်တီယိုတင်ဟာခေါင်းကိုမော့လိုက်ပြီးရုပ်မာတဲ့ရေမောတန်နဲ့ဒီမှာမင်းရဲ့ပါဝါတွေတုံးလို့မရဘူးကန်ဒပ်ဟာသူ့ရဲ့မိခိုးရောင်ဝေးယုံကြီးကိုဆွဲချွတ်လိုက်ရအောင်မှာဝင်းလက်တောက်ပတ်နေရဲ့အဖြူရောင်ဝေးယုံကြီးထွက်ပေါ်လာခဲ့ပါတယ်အဲ့ဒီအခါမှာပဲဆာယူမန်ဟာသူတစ်ချိန်ကအနိုင်ယူခဲ့ဘူးရဲ့ဆုံးဆရာကြီးဟာပုံမကြီးမားတဲ့ပါဝါတွေနဲ့ပြန်လာခဲ့ပြီဆိုတာကိုသဘောပေါက်သွားခဲ့တာပါကန်ဒပ်ဟာသူ့ရဲ့တုတ်ကောက်ကိုမြောက်လိုက်ပြီးတီယိုတင်ရဲ့ခန္ဓာကိုယ်ထဲကဆာယူမန်ကိုအတင်းတမမောင်းထုတ်လိုက်ပါတယ်ဝေးကွာလာတဲ့အိုင်ဆန်ကတ်မှာရှိတဲ့ဆာယူမန်လည်းအရှိန်ကြောင့်နောက်ကိုလွင့်ထွက်သွားခဲ့ရတာပါမနန်ပြက်ပြဲသွားတာနဲ့အမျှတီယိုတင်ရဲ့အိုမင်းရုပ်ပြက်နေတဲ့မျက်နှာဟာဖြည်းဖြည်းချင်းမူလအတိုင်းပြန်ဖြစ်လာခဲ့ပြီးယိုဟန်ရဲ့နေလန်တကြဘရင်စစ်ကြီးပြန်လည်နိုးထလာခဲ့ပါတယ်ဒါပေမဲ့ဆာယူမန်ကတော့လက်မလျှော့သေးပါဘူးသူဟာအော့ဂရီကိုတစ်တော်တွေကိုခုတ်လဲစေပြီးညောင်များစွာသောလက်နက်တွေကိုတွန်းလောင်းခိုင်းခဲ့ပါတယ်မကြာမီမှာပဲကဘာဖြတ်စစ်တပ်ကြီးဖြစ်တဲ့ဥယိုဟိုင်းစစ်တပ်ကြီးဟာစစ်ပွဲအတွက်အဆင်သင့်ဖြစ်သွားခဲ့ပြီးသူတို့ရဲ့တခုတည်းသောပြစ်မှတ်ကတော့ယိုဟန်တိုင်းပြည်ပဲဖြစ်ပါတော့တယ်